မြန်မာနိုင်ငံအနှံ့မှာပြည်တွင်းစစ်မှီဟာအရှိန်အမြင့်ဆုံးကာလတစ်ခုကိုရောက်ရှိလာနေပြီးစစ်ကောင်စီအနေနဲ့တိုင်းစစ်ဌာနချုပ်တစ်ခုကိုပါပူပူနွေနွေဆုံးရှုံးထားရပါတယ်။ဒါအပြင်အလဲပိုင်းမြေပြင်ဒေသကိုရောက်ရှိလာတဲ့တော်လှန်ရေးတပ်တွေရဲ့ထိုးစစ်တွေကိုစက်တိုင်ရင်ဆိုင်နေရတာပါ။စစ်ကောင်စီတပ်ဟာတိုင်းစစ်ဌာနချုပ်14ခု၊ခြေမြန်တပ်မဌာနချုပ်10ခု၊စစ်စင်ရေးကုကဲမှုဌာနချုပ်အခု20နဲ့ဒေသကုကဲမှုစစ်ဌာနချုပ်6ခုကိုနိုင်ငံတော်ဝန်ဖြန့်ကျက်ထားပါတယ်။တိုင်းမိုးနေရာတွေမှာဗိုလ်ချုပ်အဆင့်ရှိသူတွေကိုတာဝန်ပေးထားပြီးအာဏာသိမ်းစစ်ကောင်ဆောင်အတွက်အရေးပါဆုံးထောက်တိုင်တွေလည်းဖြစ်ပါတယ်။ချင်းမြန်တပ်မဌာနချုပ်ဦးဆောင်သူတွေကိုတပ်မမှုစစ်စင်ရေးကွက်ကဲမှုဌာနချုပ်မှုကိုစက္ကခမှုနဲ့ဒေသကွက်ကဲမှုစစ်ဌာနချုပ်မှုကိုဒေါက္ခမှုလို့အတူကောက်ခေါ်ဝေါ်ကြပြီးအကုန်လုံးကတော့ဗိုလ်မှူးချုပ်အဆင့်ရှိသူတွေဖြစ်ပါတယ်။ဗိုလ်မှူးချုပ်အဆင့်တပ်မမှုရာတို့ဟာစစ်ရေးအရာတိုင်းမိုးပြည်ရင်အရေးပါတဲ့ရာတို့တစ်ခုဖြစ်ပြီးဗိုလ်ချုပ်အဆင့်ရှိတဲ့တိုင်းမိုးအများစုကတပ်မမှုတာဝန်ကိုဖြတ်တန်းပြီးမှရာတို့တို့ဖြင့်ခံထားခံရတာဖြစ်ပါတယ်ဗိုလ်မှူးချုပ်အဆင့်ရှိသူတို့ကြားဖို့ဆိုတာ280နီးပါးတမိုင်းကြောင်မှာဖြစ်တောင့်ဖြစ်ခဲ့ကိစ္စဆိုပေမဲ့အာဏာသိမ်းမှုအလွန်ကာလ3နှစ်ကျော်အတွင်းမှာပဲတက်မမှုအဆင့်ရှိတဲ့စစ်တပ်အရာရှိကြီး14ဦးနဲ့တိုင်းမှုတအုပ်ပါဆရာနာရှင်ကုကံတွန်းလှန်စစ်မှာအရှုံးနဲ့နှိကုံချုပ်သွားရပြီပဲဖြစ်ပါတယ်ပြီးခဲ့တဲ့အောက်တိုဘာ29ရက်မှာမြောက်ပိုင်းညီနောင်၃ဘွဲ့ရဲ့10/29စစ်စင်ရေးစတင်ပြီးနောက်ပိုင်းမြန်မာနိုင်ငံအနှံ့ပြားမှာခုခံတွန်းလှန်မှုထိုးစစ်ကအရှိန်အမြင့်ဆုံးကာလတစ်ခုကိုရောက်ရှိလာပါတယ်။စစ်စင်ရေးစတင်ပြီး10ရက်အကြာမှာပဲအမှတ်69ခြေမြန်တပ်မဌာနချုပ်တပ်မမှုဗိုလ်မှူးချုပ်အောင်ကျော်လွင်စတင်တည်ဆောင်းခဲ့တာပါ။စစ်တပ်ကတူအပတ်စဉ်41စင်းဖြစ်ပါတယ်။တပ်မ69ဟာမေထီလာမြို့အခြေစိုက်ဖြစ်ပေမဲ့ရှမ်းပြည်နယ်မြောက်ပိုင်းကိုစစ်စင်ရေးဝင်လေကြဖြစ်ပြီးစစ်ကောင်းဆောင်တွေအားထားရတဲ့တပ်မတစ်ခုလည်းဖြစ်ပါတယ်။နိုဝင်ဘာ5ရက်မနက်ပိုင်းမှာမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA နဲ့အတူရခိုင်တပ်တော်အေအေတပ်ဖွဲ့ဝင်တွေကမုံကိုဒေသကဗျူဟာကုန်းတွေကိုစတင်ထိုးစစ်ဆင်ခဲ့ပါတယ်။ဒရုန်းဖြစ်ခတ်မှုအတွင်းလက်နက်ခဲယံကိုတောင်ပောက်ကွဲမှုကြောင့်တပ်မမှုတေဆုံးခဲ့တာလို့ MNDAA ကထုတ်ပြန်ထားပါတယ်။တပ်မမှုကြဆောင်ပြီးမှမျိုးရင်းစစ်စင်ရေးတွေဆက်လက်ဆင်နွှဲခဲ့ရမှာမုံကိုမြို့ကိုနိုဝင်ဘာ10ရက်နေ့မှာတင်ပိုင်နိုင်ခဲ့ပါတယ်။ဒီဇင်ဘာ15ရက်မှာတော့နမ်ဆန်မြို့ကိုတန်းမြို့သားလွတ်မြောက်ရေးတပ်မတော် DNL ကတင်ပတ်ရရှိခဲ့ပြီးမြို့ရင်းမှာလက်ရှိအခြေချထားတဲ့အမှတ်101ချင်းမြန်တပ်မဌာနချုပ်တပ်မမှုဖြစ်သူကိုအရှင်ဖမ်းဆီးနိုင်ခဲ့ပါတယ်။စစ်တပ်ကတို့အပတ်စဉ်40တနန်းစဉ်ပုံမှုချုပ်မင်းမင်းထွန်းဖြစ်ပါတယ်။သူရဲ့လက်အောက်ငယ်သားတချို့နဲ့စခန်းကနေစွန့်ခွာထွက်ပြေးခဲ့ပေမဲ့ DNL ကလိုက်လံဖမ်းဆီးနိုင်ခဲ့တာပါ။ဇန်နဝါရီ10ရက်မှာ DNL ကထုတ်ပြန်တဲ့ဗီဒီယိုမှာတော့အချိန်တိုအတွင်းတိုးတက်လာတဲ့တော်လန်ရေးတပ်ဖွဲ့ရဲ့စီရေးစွန့်ရီကိုအံအောမိကြောင်းအရှုံးကိုမျောလင့်မထားကြောင်းဝန်ခံထွက်ဆိုခဲ့ပါတယ်။ဇန်နဝါရီ၄ရက်နေ့ညပိုင်းမှာလောက်ကန်ဒေတာကုတ်ကဲမှုစစ်ဌာနချုပ်တစ်ခုလုံးအပအဝင်မြို့တော်ဝိုက်ကစစ်ကောင်စီတပ်တွေအားလုံးလက်နက်ချခဲ့တာကြောင့်မြို့ပေါ်တိုက်ပွဲအပြင်းထန်မဆင်နွှဲလိုက်ရပဲ MNDAA ကရရှိခဲ့ပါတယ်။လက်နက်ချခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေထဲမှာဒါကစလောက်ကန်ကိုစစ်ကူပေးဖို့ရရှိလာခဲ့ကြတဲ့မြန်မာနိုင်ငံအနှံ့ကတပ်မတရင်တွေကအားလုံးပါဝင်ခဲ့ပြီးအရာရှိ228ဦးဗိုလ်မှူးချုပ်အဆင့်ရှိသူ6ဦးရဲဘော်အဆင့်1895ဦးနဲ့နမ်ချင်းမိန်ရှန်တန်ကောက266ဦးအပါအဝင်စုစုပေါင်း2389ဦးဖြစ်တယ်လို့သိရပါတယ်လောက်ကင်တက္ကသမှုဗိုလ်မှူးချုပ်မိုးကျော်သူကိုကန့်စစ်ဦးစီးအဖွဲ့ဥက္ကဋ္ဌဗိုလ်မှူးချုပ်ထွန်းထွန်းမြင့်စက္ကခ12တက်မမှုဗိုလ်မှူးချုပ်အောင်စွာလင်းစက္ကခ16တက်မမှုဗိုလ်မှူးချုပ်တော်စင်ဦးတက်မ55တက်မမှုဗိုလ်မှူးချုပ်ဇော်မျိုးဝင်းစက္ကခ14တက်မမှုဗိုလ်မှူးချုပ်အေးမင်းဦးတို့လိုအရာရှိတွေလည်းပါဝင်ခဲ့ပါတယ်သူတို့အားလုံးကိုလာရှုမျိုးအထိရဟတ်ရင်နဲ့လာခေါ်ဆောင်သွားပြီးစစ်ခေါ်ရုံတင်ကစစ်ဆေးမှုတွေချက်ချင်းလှုပ်ဆောင်ခဲ့တာပါလက်ရှိမှာတော့တေရန်ချမှတ်ခံထားကြရပြီးအင်းစိန်ထောင်မှာချုံနောက်ခံထားရတယ်လို့သတင်းတွေထွက်ပေါ်နေပါတယ်ဇန်နဝါရီ17ရက်နေ့ညပိုင်းမှာလည်းပလောဝါမြို့မှာစစ်စင်ရေးဝင်ရောက်နေတဲ့အမှတ်19စစ်စင်ရေးကုတ်ကဲမှုဌာနချုပ်ရဲ့ရှေ့တန်းစခန်းကိုအေအေကဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်စက္ကခမှုဗိုလ်မှူးချုပ်ဇင်မျိုးစွေမှထွက်ပြေးသွားခဲ့ပြီးဇန်နဝါရီ12ရက်မှာဖမ်းဆီးနိုင်ခဲ့ပါတယ်။ဗိုလ်မှူးချုပ်ဇင်မျိုးစွေဟာရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်အခြေချစစ်ဗျူဟာမှုဖြစ်ခဲ့ပြီး2022ခုနှစ်အတွင်းမှာစက္ကခ19ရဲ့စက္ကခမှုဖြစ်လာခဲ့တာပါ။စစ်တပ်တဲကို1993ခုနှစ်မှာစတင်ဝင်ရောက်ခဲ့ပြီးအလုတ်တင်ဖို့အပတ်စဉ်23တန်တန်းစင်းဖြစ်ကမိခင်တရင်မှာအမှတ်18ချင်းမြန်တရင်ဖြစ်တယ်လို့သိရပါတယ်ဖေဖော်ဝါရီ10ရက်နေ့မြောက်ဦးမြို့အခြေစိုက်ခမရ300ကိုတင်ပိုက်နိုင်ခဲ့တဲ့တိုက်ပွဲအတွင်းအမှတ်17ချင်းမြန်တမဌာနချုပ်ယာယီတမမှုဗိုလ်မှူးကြီးမမင်းထွန်းကိုအသေးဖမ်းဆီးနိုင်ခဲ့တယ်လို့အေအေကထုတ်ပြန်ခဲ့ပါတယ်အေအေရဲ့တလတာထိုးစစ်အတွင်းမှာကျောက်တော်မြို့မှာအခြေစိုက်ထားတဲ့အမှတ်9စစ်စင်ရေးကုတ်ကဲမှုဌာနချုပ်လက်အောက်ခံတရင်10ရင်းလုံးချေမှုန်ခံလာရတာဖြစ်ပါတယ်ကျောက်တော်မြို့ကနေအသက်လူထွက်ပြေးတဲ့စက္ကခ9တက်မမှုဗိုလ်မှူးချုပ်ဇော်မင်းထွန်းကိုလည်းသူ့ရဲ့လက်အောက်ငယ်သားတချို့နဲ့အတူအရှင်ဖမ်းဆီးနိုင်ခဲ့ပြီးကောင်းမွန်စွာပြုစုစောင့်ရှောက်ပေးထားတယ်လို့ဆိုပါတယ်
မရှိလာအတွင်းဖြစ်ပွားခဲ့တဲ့ကချင်ပြည်နယ်မိုးမောက်လွယ်ကျဲဒေသတိုက်ပွဲတွေမှာရှေ့တန်းရောက်နေတဲ့တမ္မ80ဆက်8တမ္မမှုဗိုလ်မှူးချုပ်မင်းကျော်ဦးကတေဆုံးခဲ့တယ်လို့သိရပါတယ်။မြေပြင်တပ်တွေကိုစစ်ကောင်စီဘက်ကလေကြောင်းပစ်ကူပေးရမှာတမ္မမှုကိုတိမှန်သွားတာလို့ကချင်လွတ်လပ်ရေးတမ္မတော်ခရိုင်ဘက်ကဒေသရင်းမီဒီယာတွေကိုအတည်ပြုထားပါတယ်။ စကောင်စီဟာပြီးခဲ့တဲ့ဩဂတ်3ရက်မှာတမန်ကြောင့်တခြားအကြီးမားဆုံးရှုံးနိမ့်မှုတစ်ခုကိုရှင်းဆိုင်လိုက်ရပါတယ်။အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်တခုလုံးကြာဆုံးခဲ့ပြီးလာရှုံမြို့တခုလုံးကိုဆုံးရှုံးလိုက်ရတာပါ။ရမခတိုင်းမူဟောင်းဗိုလ်ချုပ်စွတ်တင်တိုင်းစစ်ဦးစီးချုပ်ပုံမှုချုပ်တန်းထင်စိုးနဲ့ကြောင်မဲခြေဆိုင်အမှတ် 1 စစ်စင်ရေးကွက်ကဲမှုဌာနချုပ်ကပုံမှုချုပ်မျိုးမင်းထွေးတို့ကို ကိုကန်တပ်ဖွဲ့MNDA ကကုလာဆန်ပိုင်းမှာဖမ်းဆီးရမိခဲ့တာလည်းဖြစ်ပါတယ်။လာရှုံမြို့ကိုစစ်ကူလာတဲ့စကခ၁၂မှုပုံမှုကြီးအောင်ကျော်မိုးရဲ့စစ်ကြောင်းဟာလေ MNDA နဲ့ BBL တပ်တွေရဲ့ကြားပြတိုက်ခိုက်တာကိုခံခဲ့ရပြီးအထူးကိမျိုးစွာနဲ့စုခါသွားခဲ့ရတာပါ။ပုံမှုကြီးအောင်ကျော်မိုးဟာလေကိုကိုကိုအစုံစီရင်သွားခဲ့တယ်လို့သိရပါတယ်။စကောင်စီဟာတောင်းတဲ့ကြီးတဲ့ဆင့်အားပြုံးတိမှု
ခံအပ်မှုတွေလှုပ်ဆောင်နေပြီးကုကံတွန်းလှန်ဆက်တွေကိုဟန်တားဖို့စက်ကောင်ဆောင်ကအမိန့်ပေးထားပါတယ်။စက်ကောင်စီတပ်အတွက်ထောက်တိုင်လို့ဆိုနိုင်တဲ့အစင်မြင့်အရာရှိကြီးတွေကိုဆုံးရှုံးလာရတာတွေနဲ့တွန်းလှန်ရေးအတွက်တွေရဲ့အောင်မြင်မှုတွေဟာနေပြည်တော်မှာရှိတဲ့ပိုချုပ်ကြီးတွေအတွက်ရတတ်မအေးစရာဖြစ်လာနေပါတယ်။